မြစီမမီဒီယာကနေတင်ဆက်နေတဲ့အာဆီယံနိုင်ငံတွေရဲ့နိုင်ငံရေးစီးပွားရေးလူမှုရေးဆိုင်ရာသတင်းတွေကို SMS ကနေနိုင်စင်ရယူနိုင်ပါပြီ။ Telinor Sync အသုံးပြုသူတွေအတွက် 6611 ကို A News On လို့ပေးပို့လိုက်ပါ။မင်္ဂလာပါရှင်။မြစီမ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ဟာစင်ကာပူနိုင်ငံဝန်ကြီးချုပ်မစ္စတာလီရှန်လုံရဲ့ဖိတ်ကြားချက်အရစင်ကာပူနိုင်ငံကို၄ရက်ကြာအလုပ်သဘောချစ်ကြည်ရေးခီးရောက်ရှိနေပါတယ်။ရိုက်တာသတင်းသမား2ဦးရဲ့အမှုကိုဩဂတ်စ28ရက်နေ့မှာအပိသက်အမိန့်ချမှတ်သွားတော့မှာဖြစ်ပါတယ်။စတဲ့သတင်းတွေပါဝင်နောက်ဆုံးရပြည်တွင်းသတင်းအားကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ဟာစင်ကာပူနိုင်ငံဝန်ကြီးချုပ်မစ္စတာလီရှန်လုံရဲ့ဖိတ်ကြားချက်အရစင်ကာပူနိုင်ငံကို၄ရက်ကြာအလုပ်သဘောချစ်ကြည်ရေးခီးရောက်ရှိနေပါတယ်။စင်ကာပူနဲ့မြန်မာကြားပြီးခဲ့တဲ့နှစ်တွေအတွင်းပူးပေါင်းဆောင်ရွက်မှုတိုးမြင့်လာခဲ့ပါတယ်။နှစ်နိုင်ငံယင်းနှိမ့်ညွန့်မှုစာချုပ်ကိုလည်းဒီနှစ်မတိုင်ခင်ချုပ်ဆိုနိုင်ဖို့လှုံ့ဆော်နေချိန်မှာအခုလိုစင်ကာပူခီးစဉ်ဖြစ်ပေါ်လာတာပါ။နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ဟာဒီခီးစဉ်အတွင်းဩဂတ်လ22ရက်နေ့မှာတော့စင်ကာပူသမ္မတဟာလီမာရာကော့ဖ်ဝန်ကြီးချုပ်မစ္စတာလီရှန်လုံတို့နဲ့တွေ့ဆုံသွားမှာဖြစ်ပြီးဝန်ကြီးချုပ်ကနေ့လယ်စာနဲ့တည်ခင်းအခမ်းမှာပါ။ဩဂတ်လ20ရက်နေ့မှာတော့လီကွမ်ယူပြည်သူ့ရဲရမူဝါဒကျောင်းမှာဒေါက်အောင်ဆန်းစုကြည်ကစင်ကာပူနိုင်ငံဂုံလူဆောင်ဝါရင့်ဝင်ကြီးမစ္စတာကို6တောင်နဲ့တွေ့ဆုံမှာဖြစ်ပါတယ်။ဩဂတ်လ20ရက်နေ့ညနေခင်းမှာတော့စင်ကာပူနိုင်ငံဇာယင်ဝင်ကြီးဒေါက်တာဗီဗီယန်ဘာလတ်ခရစ်နန်ကညနေစာနဲ့တည်ခင်းမှာဖြစ်တယ်လို့စင်ကာပူနိုင်ငံဇာယင်ဝင်ကြီးဌာနထုတ်ပြန်ချက်အရသိရပါတယ်။ဩဂတ်လ21ရက်နေ့လည်ခင်းမှာတော့ဒေါက်အောင်ဆန်းစုကြည်ဟာစင်ကာပူဒုဝင်ကြီးချုပ်တီရိုချီဟန်နဲ့တွေ့ဆုံမှာဖြစ်ပါတယ်။အဲဒီနောက်ဒေါက်အောင်ဆန်းစုကြည်ဟာ Grand Heritage ဟိုတယ်မှာမြမဒီမိုကရေစီအသွင်ကူးပြောင်းရေးစိန်ခေါ်မှုများနဲ့ရှေလန်းခီးဆိုတဲ့ခေါင်းစဉ်နဲ့စင်ကာပူလက်ချားဆိုတဲ့မူဝါဒရေးရာမိကွန်းတဲ့ကိုဟောပြောသွားမှာဖြစ်ပါရဲ့ရှင်။နိုင်ငံတော်လျှော့ချဥပဒေနဲ့တရားစွဲဆိုခံထားရတဲ့ရိုက်တာသတင်းတောက်နှစ်ဦးကိုဩဂတ်လ20ရက်နေ့ကရန်ကုန်မြောက်ပိုင်းခရိုင်တရားရုံးမှာနှစ်ဖက်ပြီးသက်ရှောင်လဲချက်ကြားနာခဲ့ပါတယ်။ဒါကြောင့်အရင်မှုကိုလာမယ့်ဩဂတ်လ28ရက်နေ့မှာအပြီးသက်အမိန့်ချမှတ်သွားမယ်လို့တရားရုံးကဆုံးဖြတ်ခဲ့ပါတယ်။သတင်းပြေဆုံးကိုရဲနိုင်ကဆက်လက်တင်ဆက်ပေးမှာဖြစ်ပါရဲ့ရှင်။နိုင်ငံတော်လက်ဝဲချက်ဥပဒေပုံမှန်နဲ့တရားစွဲဆိုခံထားရတဲ့ရိုက်တာတင်းထောင်နှုတ်ကိုလာမယ့်ဩဂတ်လ28ရက်နေ့ရုံးချိန်မှာအပြည့်အဝမိတ်ဆမှတ်တော်မှာဖြစ်တယ်လို့တရားရုံးကဆုံးဖြတ်ခဲ့ပါတယ်။ဒီမှုနဲ့ပတ်သက်ပြီးဩဂတ်လ20ရက်နေ့ရုံးချိန်မှာတော့ရိုက်တာတင်းထောင်ကိုဝါလုံးနဲ့ကိုကျော်စိုးတို့နှုတ်ကိုရန်ကုန်မြောက်ပိုင်းခရိုင်တရားရုံးမှာ36ကြိမ်မြောက်ရုတ်ထုတ်ခဲ့ပြီးနှစ်ဖက်အပြီးတက်ရှောင်းလဲချက်ကြားနာခဲ့ကြတာပါ။ရိုက်တာတင်းထောင်နှုတ်ဖက်ကလိုက်ပါဆောင်ရွက်ပေးနေတဲ့ရှင်းနေသုံးဦးကတော့တင်းထောင်နှုတ်ကိုတရတေလွှတ်တင်ကြောင်းအပြည့်စုံပြုစုရေးသားထားတဲ့စာမျက်နှာ28မျက်နှာကိုရုံးတော်ကိုရေးသားတင်ပြချက်အနေနဲ့တင်ပြခဲ့ပါတယ်။အဲ့ဒီထဲကနေအရေးကြီးတဲ့ချက်လက်တွေကိုပဲရှောင်းလဲချက်ပေးခဲ့တာဖြစ်ပါတယ်။သူတို့လက်ထက်ကနော်အဲ့ဒီဟိုကရင်းမှုစစ်ဟိုကရင်းစစ်ဆေးမှုလုပ်နေတဲ့အချိန်မှာသူတို့မတင်ငါလို့ဖမ်းလိုက်တဲ့အခါသူတို့လက်ထက်မှာတွေ့တယ်ဆိုရယ်စာရွက်စာတမ်းတွေပေါ့ဗျာအဲ့ဒီစာရွက်စာတမ်းတွေပတ်သက်လို့အဲ့ဒီစာရွက်စာတမ်းတွေဟာအဲ့ဒီလိုဟိုဟာဟိုလက်တလောဖမ်းတာမဟုတ်ဘဲနဲ့တမင်ထောင်ချောင်းဖြစ်တာဖမ်းတဲ့အကြောင်းနော်အဲ့ဒါကိုလည်းတက်တည်မှာအထူးသဖြင့်လူရဲမှုမိုးရံရဲ့ထွက်ချက်ကိုကင်ပြီးတော့နောက်ဂျန်နဲ့ထွက်ချက်တွေနဲ့ပေါင်းပြီးတော့ဒီဂျန်နဲ့ဒီလိုပြတက်တည်တွေမှာလည်းနေရာအကျအပေါက်တွေအကွဲလွဲတိုင်းရှိတယ်အဲ့ဒါတွေနဲ့ပေါင်းလိုက်ရင်ဒါ trap ဖြစ်တယ်ဆိုပြီးတော့ကျွန်တော်ပြောပါတယ်လာမယ့်ရုံးချင်းဖြစ်တဲ့ဩဂတ်လ28ရက်နေ့မှာဒီမှုကိုပြည်ထက်မေးချမှတ်တော်မှာဖြစ်တဲ့အတွက်မြန်မာနိုင်ငံရဲ့တရားဥပဒေစိုးမိုးရေးနဲ့မီဒီယာလွတ်လပ်ခွင့်အပေါ်တရားသူကြီးကအကောင်းဆုံးဆုံးဖြတ်ချက်ရှာနိုင်နိုင်မယ်လို့အဓိကမျှော်လင့်ကြောင်းရိုက်တာတင်းထောင်နှုတ်ကတော့တရားခွန်ကထွက်မှာပြောဆိုခဲ့ပါတယ်အော်ဒီကကျွန်တော်တို့အမှုအနေထားကဒီမြန်မာနိုင်ငံရဲ့တရားဥပဒေစိုးမိုးရေးနဲ့မြန်မာနိုင်ငံရဲ့မီဒီယာလွတ်လပ်ခွင့်အကောင်းဆုံးကိုစောင့်ဆောဆုံးဖြတ်ချက်တွေကိုချလာနိုင်မယ်လို့မျှော်လင့်ပါတယ်တရားသူကြီးရဲ့ပေါ့ဘောလုံးအလုံးလုံးအခုဒီတရားလိုဘက်ကဆွဆွဲချက်တွေကဘာမှကိုအခြေမြင့်မရှိဘူးလို့ကျွန်တော်ပြောချင်ပါတယ်သတင်းသမားကိစ္စကသတင်းသမားတွေလောက်ရမယ့်ဝတရားတွေတာဝန်တွေလည်းသူတို့ဘာမှနားလည်ခြင်းမရှိဘူး
အဲ့တော့ဆွဆွဲချက်တွေကဘာမှကိုအခြေမြင်မရှိတဲ့တို့ကြောင့်ကျွန်တော်တို့မှပြင်းမရှိပါဘူးအဲ့တော့မကြခင်မှာကျွန်တော်ကဟိုကျွန်တော်သမီးလေးစီကိုကျွန်တော်မကြခင်ပြန်သွားနိုင်တော့မယ်လို့ကျွန်တော်အခိုင်အမာယုံကြည်ထားပါတယ်မြန်မာနိုင်ငံအခြေစိုက်ရိုက်တာတင်ဌာနမှာကိုအားလုံးနဲ့ကိုကျော်စိုးတို့ကိုမောင်တော်မျိုးနဲ့လုံချုံကြီးရဲတပ်ဖွဲ့အစီခံစာမိတ်တူတချို့ကိုလက်ဝဲတွေ့ရှိခဲ့တယ်ဆိုပြီးပြီးခဲ့တဲ့2019ခုနှစ်ဒီဇင်ဘာလ12ရက်နေ့ည9နာရီလောက်မှာထောက်ကျန်နယ်မြေရဲတပ်ဖွဲ့ကဖမ်းဆီးခဲ့တာပါသူတို့လက်ထဲမှာတွေ့ရှိခဲ့တဲ့လက်ဝဲစာရွက်စာတမ်းတွေကိုတော့လုံချုံကြီးရဲတပ်ဖွဲ့ခွဲမှဒုတိယရဲမှူးမှုရနိုင်တဲ့ရဲတပ်ချက်ကြီးခင်မောင်လေးတို့နှုတ်ဦးကပေးရခဲ့တာဖြစ်တယ်လို့ပြည်ထောင်ဝင်ကြီးဌာနကတရင်ထုတ်ပြန်ထားခဲ့ပါတယ်ရိုက်တာတရင်ထောက်ကိုအားလုံးနဲ့ကိုကျော်စိုးတို့ကိုဖမ်းဆီးခဲ့ပြီးတော့အစိုးရလက်ဝဲချက်များအုပ်ဒေပုံမှန်နဲ့ပဲရန်ကုန်မြောက်ပိုင်းခရင်တရားရုံးမှာတရားစွဲတင်ပြီးကိုလာဝင်းကျင်စစ်ဆေးခဲ့တာလည်းဖြစ်ပါတယ်ကျွန်တော်တည်င်းထောက်ရင်းနိုင်ပါနှလုံးသားတွေကပကံအမည်နဲ့ဓာတ်ပုံပြပွဲတစ်ခုကိုမန္တလေးမြို့မြို့တော်ခမ်းမမှာပြုလုပ်နေပါတယ်2019ခုနှစ်မှာပကံဒေသကိုကပအမွေနှစ်ဝင်ဖို့အတွက်ပြည်သူလူထုကစိတ်ဝင်စားလာအောင်ခုလိုပြသတာဖြစ်တယ်လို့သိရပါတယ်ဒီပြပွဲကိုဩဂတ်စ်လ20ရက်နေ့ကနေ22ရက်နေ့ထိပြသသွားမှာဖြစ်ပါတယ်ရှင်နှလုံးသားရဲ့ပကံနာမည်နဲ့ဓာတ်ပုံပြပွဲကိုဩဂတ်စ်လ20ရက်နေ့ကမန္တလေးမြို့မြို့တော်ခမ်းမမှာပြုလုပ်နေပါတယ်။ဒီပြပွဲမှာပကံကိုချွတ်မြတ်လို့တဲ့ဓာတ်ပုံဆရာ133ယောက်ရဲ့ဓာတ်ပုံ232ပုံကိုပြသထားပါတယ်။ဘော2019မှာကျွန်တော်ဒီပကံကျွန်တော်မြန်မာမွန်နီတီတာကိုကျွန်တော် UNESCO ကနေပြီးမှ UNESCO ဝင်မှုတွေအဆုံးပြပေးတဲ့ပွဲအတွက်ကျွန်တော်ဒီ public ကို awareness ပြောင်းလုပ်တာပါ။ဒီပြပွဲမှာပြသထားတဲ့ဓာတ်ပုံတွေကိုလည်းရောင်းချပေးသွားမှာဖြစ်တယ်လို့အမတ်တရပစ္စည်းတွေကိုလည်းရောင်းချပေးနေပါတယ်။ရောင်းချလို့ရတဲ့ငွေတွေကိုပကံဖျားတန်ရှင်းရေးတွေအတွက်အသုံးပြုသွားမှာလည်းဖြစ်ပါတယ်။ Donors ကကျွန်တော်တို့နိုင်ငံဝန်20နိုင်ငံကျွန်တော်ဒီမှာလာပြီးတော့ကျွန်တော်တို့ဟို Dios စစ်စင်းမဲ့အခါမှာကျွန်တော်တို့ဘာပေါ့သူတို့လာမဟိုလာမစစ်ခင်ကျွန်တော်ပကံဒေသတန်ရှင်းရေးပေါ့ပကံဒေသပတ်ချာတဲ့ဝိုင်းမှာကျွန်တော်တို့ပကံဖျားတွေကိုကျွန်တော်တန်ရှင်းရေးနဲ့ဝေဝဲစားပြတ်သုံးဆွဲလာပါတယ်။ဒီပြပွဲကို3ရက်ကြာပြုလုပ်သွားမှာပါအခုလိုပြပွဲတွေကိုမတ်လ2ရက်နေ့ကပကံရှေးအောင်အမွေနှစ်နယ်မြေမင်းနံသူကြီးရွာလေးမျက်နှာဖျားဝင်းထဲမှာပထမအကြိမ်ပြုလုပ်ခဲ့ပါတယ်ဒုတိယအကြိမ်ကိုရန်ကုန်မြို့ကအမျိုးသားပြတိုင်းမှာမေ13ရက်ကပြုလုပ်ခဲ့ပြီးအခုတတိယအကြိမ်ကိုမန္တလေးမြို့မြို့တော်ခမ်းမမှာပြုလုပ်ခဲ့ရပါစထုတ်ရအကြိမ်ကိုတော့မုံရွာမြို့မှာတွားရောက်ပြုလုပ်သွားမယ်လို့သိရပါတယ်ဒီတဲ့ရင်ကိုတော့မန္တလေးမြို့ကကိုအောင်ကိုရိုက်ကူးပေးဖို့ပြီးကျွန်တော်စိုးသူအောင်တင်ဆက်ခဲ့တာပါနေပြည်တော်ဥတ္တရသီရိမြို့နယ်တဲကအမှတ်၈လေချောင်းရံကာကွယ်ရေးတပ်ကနေပြန်လည်ဆွန့်လွတ်တဲ့မြေ186ဧကာတဲက85ဧကာကိုယာယီလုံးပိုင်ခွင့်ပုံစံထုတ်ပေးလိုက်ပါတယ်မူလပိုင်ရှင်တောင်သူ28ဦးလောက်ကင်စားတောက်ခဲ့တဲ့မြေတွေကိုထုတ်ပေးလိုက်တာဖြစ်ပါတယ်။အမတ်၈လေချောင်းရံကာကွယ်ရေးတပ်အနေနဲ့လွန်ခဲ့တဲ့23နှစ်ကဥတ္တရသီရိမြို့နယ်တဲကမြေကပေါင်း956ဧကကိုတပ်ပိုင်မြေဖြစ်သိမ်းယူခဲ့တာဖြစ်ပြီးအဲ့ဒီတဲကမှအသုံးမပြုတဲ့မြေ186ဧကကိုပြန်လည်ဆွတ်လွတ်လိုက်တာဖြစ်တယ်လို့ဥတ္တရသီရိမြို့နယ်ပြည်သူ့လွှတ်တော်အမတ်ဦးကျော်မင်းလှိုင်ကပြောပါတယ်။85ဧကကိုရင်တောင်သူတွေကိုဒါလုတ်ကင်စားတော့ဖို့အတွက်ကိုပုံစံကွန်ရရှိနိုင်ဖို့အတွက်ပုံစံ3ထုတ်ပေးတဲ့ဝယ်ပါပြန်လဲဆွန့်လွတ်တဲ့မြေ186ဧကထဲမှာစိုက်ပျိုးနိုင်တဲ့မြေစိုက်ပျိုးခြင်းမပြုနိုင်တဲ့မြေလွတ်မြေရိုင်းတွေရှိုးမြောင်တွေဇိုင်ဝန်းတွေစတဲ့မြေမျိုးစားတွေပါဝင်တာကြောင့်အသေးစိတ်ကွင်းစင်းစစ်ဆေးပြီးမူလစိုက်ပျိုးတဲ့တောင်သူ28ဦးရဲ့စိုက်ဧကဖြစ်တဲ့85ဧကကိုပြန်လဲပေးရခဲ့တာဖြစ်တယ်လို့ဩဒရသီရိမြို့နယ်အုပ်ချုပ်ရေးမှူးဦးမြင့်ညီအောင်ကခုလိုရှင်းပြခဲ့ပါတယ်။ဧရိယာကြီးကအားလုံး186ဧကလုံးစိတ်လင်းရနေပြီးနိုင်ငံမင်းကြီးကနေပယ်ဖြတ်လိုက်တယ်။ပယ်ဖြတ်လိုက်ပြီးမှလို့ခုနလေးကအမှန်တကယ်တောင်သူတွေစိုက်ပျိုးဆောင်ရတဲ့ဧရိယာကြီးက85တန်းတမ3ညလေးပဲရှိတာ။အဲ85တန်းတမ3ညလေးမှာလေဧက24ဧက၊ယာဧက54ဧကလို့ဆိုကြပါတော့။ဒီသတင်းကတော့နေပြည်တော်သတင်းတော့မင်းမင်းကပေးပို့ခဲ့တာဖြစ်ပါတယ်ရှင်။အားကစားသတင်းတွေဘက်မှာတော့ပရီးမီးယားလိထိုက်တန်းကလပ်အသင်းမန်ချက်စတာယူနိုက်တက်အသင်းဟာဩဂတ်စ်လ19ရက်နေ့ကဘရိုက်တန်အသင်းကို 3-2 နဲ့အဝေးကွင်းမှာရှုံးနိမ့်ခဲ့ရပါတယ်။မန်ယူအသင်းရဲ့မန်နေဂျာဂျိုဆေးမော်ရင်ဟိုကတော့ကျွန်တော်တို့အမားတွေအများကြီးလုပ်ခဲ့တဲ့အတွက်ပြန်ပေးဆက်လိုက်ရတာပါပဲလို့မန်ယူအသင်း Facebook မှာပြောထားခဲ့ပါတယ်။ဘရိုက်တန်အတွက်အသွင်းကိုကတော့မာရီတက်ဖီနဲ့ဂရော့စ်တို့ကပထမပိုင်းမှာ 3-2 ရရှိအောင်စွမ်းဆောင်နိုင်ခဲ့ပြီးမန်ယူဘက်ကပထမပိုင်းမပြီးခင်ခြေပဂိုးကိုတော့တိုက်စစ်မှုလူကာကူကသွင်းယူပေးခဲ့ပါဗျ။
ဒုတိယပိုင်းမှာတော့ပန်နတီကတစ်ဆင့်မန်ယူကွင်းလယ်လူပေါ့ပါကတကိုးသွင်းယူပေးခဲ့ပေမဲ့လည်းမန်ယူအသင်းရှုံးနေခဲ့ရပါတယ်။ရှင်ပြိုင်ပွဲပြီးမှာတော့ပေါ့ပါကနောက်ပွဲစဉ်အတွက်ကြိုးစားသွားမယ်လို့ပြောသွားပါတယ်။သူ့ရဲ့လူမှုကွန်ရက်မှာလည်းသူ့ဘေးကထွက်သွားတဲ့အရာတွေရှိနေပေမဲ့သူကတော့ဆက်ကြိုးစားသွားမယ်လို့ရေးသားထားပါတယ်။မန်ချက်စတာယူနိုက်တက်ဟာဒုတိယပွဲစဉ်ကစားပြီးတပွဲနိုင်တပွဲရှုံးရလက်ရှိနေပြီးတော့တတိယပွဲစဉ်မှာတော့တော်တင်ဟန်ဟော့စပါနဲ့ရှင်ပြိုင်ကစားရမှာဖြစ်လို့အရေးကြီးပွဲစဉ်ဖြစ်နေပါရဲ့ရှင်။နိုင်ငံတကာသတင်းတွေဘက်မှာတော့အင်ဒိုနီးရှားနိုင်ငံလွန်ဘော့ကျွန်းမှာဩဂတ်စ်လ19ရက်နေ့ကပြင်းရ 6.6 အဆင့်ရှိအားပြင်းငလင်ကြီးတစ်ခုပါဝင်မြေငလင်တွေရှေ့ဆင့်နောက်ဆင့်ဇက်တိုက်လှုပ်နေခဲ့တာကြောင့်အနည်းဆုံးလူ10ဦးသေဆုံးခဲ့ရတယ်လို့ဩဂတ်စ်လ20ရက်နေ့နေ့လယ်3နာရီချိန်နောက်ဆုံးရရှိတဲ့သတင်းရသိရပါတယ်။အဲ့ဒီကျွန်းမှာပြီးခဲ့တဲ့သတင်းပတ်တွေတုန်းကလည်းအာပြင်းငလင်ကြီးနှစ်ခုလှုပ်ထားခဲ့ရမှာလူပေါင်း900နီးပါးသေဆုံးထားခဲ့ပြီးတဲ့နောက်အခုခါမှာနောက်ထပ်ငလင်တွေထပ်လှုပ်ခဲ့တာဖြစ်ပါတယ်။ဩဂတ်စ်လ19ရက်နေ့မှာတော့ Richter scale 6.3 အဆင့်ရှိငလင်တစ်ခုစတင်လှုပ်ခဲ့ပြီးတဲ့နောက်မြေပြိုမှုဖြစ်စဉ်တချို့ပေါ်ပေါက်လာပြီးပြည်သူတွေကြောက်လန့်တကြားထွက်ပြေးခဲ့ကြရပါတယ်။12နာရီလောက်ကြာမှပြင်းအား 6.6 အဆင့်ရှိအာပြင်းငလင်ကြီးတစ်ခုထပ်လှုပ်ခဲ့ပြီးနောက်ပိုင်းငလင်ငယ်အနည်းဆုံး5ခုထပ်မနဲ့ထပ်လုပ်ခဲ့တယ်လို့အမေရိကန်ဘူမိလေ့လာရေးအဖွဲ့ကထုတ်ပြန်ပါတယ်။အဲ့ဒီကြောင့်မှတော့ပြီးခဲ့တဲ့ဇူလိုင်29ရက်နဲ့ဩဂတ်စ်5ရက်တုန်းကလှုပ်ခဲ့တဲ့ငလင်ကြီးတွေကြောင့်လူပေါင်း900နီးပါးအသက်ဆုံးရှုံးခဲ့ရပြီးလူထောင်ပေါင်းများစွာအိုးမဲ့အိမ်မဲ့ဖြစ်ခဲ့ရပါတယ်ရှင်။နောက်ထပ်နိုင်ငံတကာသတင်းတပုတ်အနေနဲ့ဩဂတ်စ်လ19ရက်နေ့ကပြင်သစ်နိုင်ငံပဲရစ်မြို့ကအဆောက်အဦတစ်ခုမှာမီးလောင်ခဲ့တယ်လို့သိရပါတယ်။Paris မြို့မြောက်ဘက်ချမ်းမှာတရှိရဲ့ Arbor Villiers ကနှစ်ထပ်တိုက်ကြီးမိလောင်ခဲ့တာဖြစ်ပြီးမိသက်သမား100ခန့်ဝိုင်းဝန်းငိမ့်သက်ခဲ့ရတာဖြစ်ပါတယ်။အဲ့ဒီမိလောင်မှုကြောင့်ဒဏ်ရာရရှိသူ9ဦးရှိခဲ့ပြီးဒဏ်ရာရသူတွေနဲ့ကလေး5ဦးမှာအသံအနေနဲ့စိုးရင်ရတယ်လို့မိသက်တပ်ဖွဲ့ဝင်တွေကပြောပါတယ်။ဇူလိုင်လတုန်းကလည်း Arbor Villiers ရဲ့အိမ်ယာမှာမိလောင်ခဲ့ပြီးကလေးမင်းနဲ့သူ့ရဲ့ကလေး3ဦးသေဆုံးပြီး9ဦးဒဏ်ရာရရှိခဲ့တာဖြစ်ပါတယ်။မီးလောင်ရတဲ့အကြောင်းရင်းကိုတော့စုံစမ်းစစ်ဆေးနေတယ်လို့အာနာပိုင်တွေကပြောပါရဲ့ရှင်။နောက်ထပ်နိုင်ငံတကာသတင်းတပုတ်အနေနဲ့တောင်ကိုရီးယားနိုင်ငံသားတွေဟာနှစ်ပေါင်း80ကြာအဆက်အသွယ်ပြည့်နေခဲ့တဲ့မြောက်ကိုရီးယားကမိသားစုဝင်တွေနဲ့ဒီကနေ့မှပထမဆုံးအကြိမ်ဖြစ်ပြန်လည်တွေ့ဆုံနိုင်ပြီဖြစ်ပါတယ်။1950-1953အရေးတော်ပုံဖြစ်ပြီးနောက်ပိုင်းတောင်ကိုရီးယားနဲ့မြောက်ကိုရီးယားနိုင်ငံတို့တီးခြားသတ်မှတ်လိုက်ပြီးဆွေမျိုးသားချင်းတွေလည်းအဆက်အသွယ်ပြတ်ခဲ့ရတာဖြစ်ပါတယ်။2009ခုနှစ်ကစပြီးတောင်ကိုရီးယားနဲ့မြောက်ကိုရီးယားနိုင်ငံသားဆွေမျိုးသားချင်းတွေကိုပြန်လည်တွေ့ဆုံခွင့်ပေးခဲ့တာအကြိမ်20ရှိခဲ့ပြီဖြစ်ပါတယ်။တောင်ကိုရီးယားနဲ့မြောက်ကိုရီးယားမိသားစုဝင်တွေဟာမြောက်ကိုရီးယားမှာရှိတဲ့ကန်ကန်ကြောင်စခန်းမှာ3ရက်ကြာတွေ့ဆုံနိုင်မယ်လို့သိရပါတယ်။အဲ့ဒီ3ရက်အတွင်းမှာမိသားစုဝင်တွေတွေ့ဆုံကြဖို့17နာရီသာသတ်မှတ်ပေးထားပြီးမြောက်ကိုရီးယားအာဏာပိုင်တွေကစောင့်ကြည့်နေမှာဖြစ်ပါတယ်။မိသားစုဝင်တွေရဲ့ကိုယ်ပိုင်အချိန်အတွက်3နာရီသတ်မှတ်ပေးထားတယ်လို့သိရပါတယ်။ကျွန်တော်မှပြောစရာတွေအများကြီးရှိတယ်။ဒါပေမဲ့စီကန်းတွေကအရန်တင်းကျပ်နေရလို့မိသားစုဝင်တွေနဲ့လာရောက်တွေ့ဆုံတဲ့လင်အွန်ဘော့ကပြောပါတယ်။အမေရိကန်ပြည်တော်စုလောက်ရင်ဂျလီစ်မျိုးကစတူယန်ပင်2800ခန့်ရှိတဲ့စူပါမားကတ်တစ်ခုမှာတော့ထူးခြားမှုတွေရှိနေပါတယ်။မြို့လယ်ကောင်ကစပယ်ရိုမတ်အမီယာဆိုင်ထဲဝင်သွားလိုက်တယ်ဆိုရင်ပဲရုတ်တရက်ကြည့်လိုက်ရင်တော့နေ့စဉ်3လူ3ငုံပစ္စည်းတွေပဲရောင်းချပေးနေတယ်လို့ထင်ရမှာပါ။ဒါပေမဲ့တေချာကြည့်လိုက်ရင်တော့ဆိုင်နှင်းကပစ္စည်းတွေအကုန်လုံးကတကယ်ပစ္စည်းအစစ်တွေမဟုတ်တာကိုတွေ့ရမှာဖြစ်ပါတယ်။အားလုံးကတက်ကလက်သားနဲ့ဖန်တီးရက်လုပ်ထားတဲ့ handmade ပစ္စည်းတွေဖြစ်ပါတယ်။အဲဒီစူပါမားကတ်မှာတော့အမွှေးပွတက်ကလက်သားနဲ့ပြုလုပ်ထားတဲ့ထုတ်ပိုးစားတောက်ကုန်ပစ္စည်းတွေ၊တန်ရှင်ရည်သုံးဆောင်ပစ္စည်းတွေ၊အရက်အချိုရည်ပလင်းတွေစသဖြင့်နေ့စဉ်အသုံးဆောင်ပစ္စည်းတွေကိုချစ်စပွဲမြင်တွေ့ရမှာဖြစ်ပြီးဆိုင်နှစ်တရာကိုဝယ်ယူအားပေးနိုင်မှာဖြစ်ပါတယ်။ဆိုင်တွင်းမှာတော့ handmade ပစ္စည်းပေါင်း 3,000 ကျော်လောက်အထိရှိနေပါတယ်။ဆိုင်တွင်းကပစ္စည်းတွေအားလုံးကိုဖန်တီးထားတဲ့လျှာရှင်ကတော့ပြည်ထောင်ပညာရှင်တဦးဖြစ်တဲ့ Lucy Sparrow ဖြစ်တယ်လို့သိရပါတယ်ရှင်။မြစီမ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့အစီအစဉ်ကောင်းတွေကိုကြည့်ရှုပေးကြပါရှင့်။ကျွန်မတော့ကစ္စနာဖြစ်ပါတယ်။ပရိသတ်များအားလုံးစိတ်ချမ်းသာခြင်း၊ကိုယ်ကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေရှင်။